မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနာရဲ့ဧပြီလ18ရက်နေ့အတန်းအစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့နေပြည်တော်ကိုထိန်းချုပ်နိုင်ပြီးနေဆက်ကုံသွေးရေးတွေကိုထိန်းချုပ်လာနိုင်တာဟာအောင်ပွဲနီးလာပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ဝန်ကြီးချုပ်ကပြောပါတယ်။ဗူဒီတော်မျိုးနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းဦးအောင်တောင်းရွှေရဲ့နေအိမ်နဲ့ရုံခန်းအပါဝင်ရခိုင်လူမျိုးတွေရဲ့နေအိမ်90ထပ်မံမီးရှို့ခံခဲ့ရပါတယ်။သတင်းလွှာတွေထဲမှာတော့မြစ်ကြီးနားမှာတကြံအတွင်းရင်တိုက်မှုဘလောက်ထိဖြစ်ပွားခဲ့ပါသလဲ။ရင်တိုက်မှုတွေရဲ့အဓိကအကြောင်းရင်းကဘာတွေလဲ။စမကလုံဆောင်ရမှာတောင်ကြီးရလာဝကဝန်ထမ်းတွေကိုငွေကြီးပေးနေရတဲ့အကြောင်းသတင်းပေးပို့ချက်ကချင်ပြည်မိုးမောင်မြို့နယ်တဲကတိုက်ပွဲတွေပျက်စီးခဲ့တဲ့အိမ်တွေပြန်ပြင်ဖို့ဘာတွေလိုအပ်နေကြပါသလဲဆိုတာနဲ့ခရနီပြည်မှာစစ်ကောင်စီကတပ်ဖြတ်ခဲ့တဲ့ဖြစ်ရပ်တွေမှာတော်လှန်ရေးတပ်ဖွဲ့တွေကအလောင်းတွေကိုပြန်ရှာဖွေနေတာဘလို့အခြေအနေကိုရောက်နေပြီလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါနွေဦးတော်လန်ရဲ့၃နှစ်တာကာလအတွင်းနေပြည်တော်ကိုချင်းချောက်လာနိုင်တဲ့အပြင်နေဆက်ကုံသွဲရေးတွေကိုပါတိမ့်ပိုက်ထားနိုင်တာဟာနွေဦးတော်လန်ရဲ့အောင်ပွဲစီကိုတဆပြီးတဆနီးကပ်လာပြီဆိုတာကိုပြသနေတာလို့အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်မောင်ဝင်းခိုင်တန်းကပြောကြားလိုက်ပါတယ်မနေ့ကကြာရောက်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ဖွဲ့စည်းတည်ထောင်ခြင်း၃နှစ်ပြည့်အတွက်ပြောကြားခဲ့တာပါသုံးနှစ်ကျော်ကာလမှာပြည်သူလူထုစီးပွားရေးလူမှုရေးအကျက်သေးတွေကိုရုန်းကန်နေရချိန်တော်လှန်ရေးအားစုတွေဘက်ကလည်းနိုင်ငံအနှံ့ပူးပေါင်းထိုးစစ်ဆင်နေမှုဆက်တိုက်အောင်မြင်တာဟာမြန်မာပြည်လူထုတရက်လုံးအတွက်အောင်မြင်တဲ့ရလဖြစ်တယ်လို့ဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောပါတယ်လက်ရှိအချိန်မြန်မာတနိုင်ငံလုံးနေရာဒေသအစုံတိုင်းရင်းသားလူမျိုးပေါင်းစုံပြည်သူလူထုတရက်လုံးကတညတညွတ်ရုံထတော်လာနေရမယ့်အချိန်ကာလဖြစ်တဲ့အတွက်စစ်အာဏာရှင်စနစ်အပအဝင်ပယ်အာဏာရှင်စနစ်မျိုးကိုမှမြမမေပေါ်ထပ်မံခေါင်းထောင်ထပ်မလာနိုင်အောင်အစွမ်းကုန်ကြိုးစားသွားမယ်လို့လည်း NUG ဝန်ကြီးချုပ်ကပြောပါတယ်ရခိုင်ပြည်ဘူးသီးတောင်မြို့နယ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းဦးအောင်တောင်းရွှေရဲ့နေအိမ်နဲ့ရုံးခန်းအပါအဝင်ရခိုင်လူမျိုးတွေရဲ့အိမ်အလုံးရေ90ထပ်မင်းမီးရှို့ခံခဲ့ရလို့မီးလောင်ပြကျသွားပါတယ်စစ်ကောင်စီတပ်ကနေစစ်တင်နှံပေးထားတဲ့အစွန်းရောက်မှုစနစ်တချို့ကနေဧပြီလ14ရက်နေ့မွန်လွယ်ပိုင်းတုန်းကမီးရှို့ခဲ့တာလို့ဦးအောင်တောင်းရွှေကနရင်ဂျရာကိုအတိပြုပြောဆိုပါတယ်ဦးအောင်တောင်းရွှေရဲ့နေအိမ်နဲ့ရုံးခန်းကဘူးသီးတောင်မြို့အမှတ်1ရပ်ကွက်အနောက်ကွင်းမူစလင်ရွာနားမှာရှိတာဖြစ်ပြီးသူ့ရဲ့အိမ်ကနေစပြီးတော့မီးလောင်ခဲ့တာဖြစ်ပါတယ်အမတ်ငါးရက်ကွက်ရွှေကျင်ဖုံးတော်ကြီးကျောင်းအနီးထိအိမ်တွေအလုံးမီးတဲ့ပါသွားတာဖြစ်ပါတယ်ရှမ်းပြည်မြောက်ပိုင်းနောင်ချုံမြို့နယ်တဲကုန်းရွာရှိစစ်ကောင်စီတပ်စခန်းကိုပြည်သူ့ကကွယ်ရေးတပ်မန္တလေး MD1 PDF ကဝင်ရောက်တိုက်ခိုက်ပြီးစစ်ကောင်စီအလောင်း23လောင်းလက်နက်ငယ်မျိုးစုံအလက်40ကျော်နဲ့အတူစခန်းတစ်ခုလုံးကိုသိမ်းပိုက်နိုင်ခဲ့ပါတယ်ပြည်ဦးလွင်နဲ့နှောင်ချုံမြို့ကြားရှိတရက်ကုန်းရစစ်စခန်းကိုဧပြီလ15ရက်နေ့နာနဲ့9နိုင်ကျော်ကနေဝင်ရောက်စီးနင်းတိုက်ခိုက်ပြီးညနေ4နိုင်ခွဲခန့်အချိန်စခန်းသိမ်းနိုင်ခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MD1 PDF ကမနေ့ကထုတ်ပြန်ပါတယ်တရက်ကုန်းတိုက်ပွဲအတွင်းလက်နက်ငယ်40ကျော်60မမနဲ့လက် drone ကြံမာတစ်စုံခဲရအမြောက်အများအပါဝင်စစ်ကောင်စီအလောင်း23လောင်းတင်းစီရမိခဲ့တယ်လို့ MD1 PDF ရဲ့ထုတ်ပြန်ချက်အရသိရပါတယ်အရခတ်တပ်တော် AA ကတိုက်ခိုက်ရယူသိမ်းပိုက်ထားတဲ့ချင်းပြည်နယ်ပလောဝမြို့နယ်မှာ AA ရဲ့ထောက်ခံစာမပါဘဲဒေသခံပြည်သူတွေအနေနဲ့ဝင်ထွက်သွားလာခွင့်ရမှာမဟုတ်ဘူးလို့ဆိုပါတယ်ပလောဝမြို့နယ်အတွင်းမှာရှိတဲ့ပြည်သူတွေအနေနဲ့ပလောဝမြို့ကနေတခြားဒေသဘက်ကိုခရီးသွားခြင်းရင်အရခတ်တပ်တော် AA ရဲ့ထောက်ခံစာပါမှာပဲဝင်ထွက်သွားလာခွင့်ပြုမယ်လို့ပလောဝဒေသခံတွေကခွန်ဥတုံသတင်းဌာနကိုပြောပါတယ်ပလောဝမြို့မှာဘသူမဆိုအထွက်အတွက်ပါထောက်ခံစာယူရမှာဖြစ်တယ်လို့အဝင်ရောအထွက်ပါထောက်ခံစာပြရမှာဖြစ်တယ်လို့ဆိုပါတယ်ပလောဝမြို့ထဲမှာ AA gate တွေတရား gate တွေမှာစမီးကနေဖြစ်ဖြစ်ကြောက်တော်ကနေဖြစ်ဖြစ်ထောက်ခံစာပြရတာဖြစ်ပါတယ်
နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်ပြည်ရဲ့မြို့တော်မြစ်ကြီးနားမှာတော့တကြံကာလ၄ရက်တာအတွင်းရင်တိုက်မှုပေါင်းအကြိမ်ကြီး20ကျော်ဖြစ်ပွားခဲ့တယ်လို့ဆိုပါတယ်ဘလို့လူတွေထိခိုက်မှုရှိခဲ့တယ်ဆိုတာကိုတော့ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်မြစ်ချနာမြို့မှာပြီးခဲ့တဲ့အကြံ၄ရက်အတွင်းမှာပဲရင်တိုက်မှုပေါင်း20ကျော်ဖြစ်ပွားခဲ့တယ်လို့မြစ်ချနာမြို့အခြေစိုက်လူမှုကေဆေးရဲ့အတွင်းသူကပြောပါတယ်အေယဝတီဂီယိုနာလူမှုကေဆေးရဲ့အတင်းကကူညီပေးခဲ့တဲ့ရင်တိုက်မှုပေါင်း10ကျင်းကျော်ရှိခဲ့ပြီးချီဆောင်ချင်းလူမှုကေဆေးရဲ့အတင်းရဲ့ဖော်ပြချက်မှာတော့6ကျင်းအထိရှိခဲ့တယ်လို့ဆိုပါတယ်ဒါအပြင်မြို့ဆက်တဲ့လူမှုကေဆေးရဲ့အတင်းရဲ့ဖော်ပြချက်မှာတော့ရင်တိုက်မှုပေါင်း9ကျင်းနဲ့မြန်မာနိုင်ငံလူမှုကေဆေးရဲ့အတင်းကချင်ပြည်နယ်မြစ်ချနာမြို့ရဲ့ဖော်ပြချက်မှာတော့ရင်တိုက်မှုပေါင်း10ကျင်းအထိရှိခဲ့တာပဲဖြစ်ပါတယ်ရင်တိုက်မှုဖြစ်သူတွေကအသက်20ကျော်အရွယ်လူငယ်တွေဖြစ်ပြီးတောက်ဆမှုရပင်းမောင်းနေသူအချို့လည်းပါဝင်တယ်လို့မျိုးစစ်တဲ့လူမှုကေဆေးရဲ့တင်ရအဖွဲ့ဝင်သူကအခုလိုပြောပါတယ်။အဟုတ်တယ်ဆက်ပြီးတော့ပြောပိုင်းနဲ့သူရှင်းရှင်းလေးတိုင်းအိုင်ရတယ်။အခုကျတော့တိုင်းရအချင်းင်းကြတာအပါရှယ်။ဒါကြောင့်ရင်တိုက်မှုတော့ရှော့ကြလောင်မြဝပီတူတွေအနေနဲ့လည်းရင်စီကန်လန်းစီကန်တွေကိုတေချာလိုက်နာတင်တယ်လို့မျိုးစစ်တဲ့လူမှုကေဆေးရဲ့တင်ရအဖွဲ့ဝင်သူကအခုလိုအကြံပြုပါတယ်။ရှော့ကြလောင်ဆိုတော့ဒီပင်မောင်းတဲ့လူတွေကျေတော့မှာဒီတိုင်းညောင်းကြပါလို့ဆိုပါတယ်။ဟုတ်ကဲ့အန်ဒီမပြောင်းပေါ့အန်ဒီမပြောင်းဟောလည်းလို့အင်းမောင်းကြပေါ့။ဒါရီဆိုလိုက်တိုင်းမမြချနာမြို့မှာ2024ခုနှစ်ကစပြီးဇန်နဝါရီလတလအတွင်းရင်တိုက်မှုပေါင်း90ကျော်မှာတည်ဆုံးသူ၄ဦးနဲ့ဖေဖော်ဝါရီလမှာတော့ရင်တိုက်မှုပေါင်း34ကျင်းမှာတည်ဆုံးသူ၄ဦးရှိခဲ့ပြီးမတ်လမှာတော့ရင်တိုက်မှုပေါင်း69ကျင်းထိမြင့်တက်လာပြီးတည်ဆုံးသူ၄ဦးရှိခဲ့တာပဲဖြစ်ပါတယ်။ရှမ်းပြည်ရဲ့မြို့တော်တောင်ကြီးမြို့ကလူဝင်မှုကြီးကြပ်ရေးနဲ့အမျိုးသားမှတ်ပုံတင်ရေးဦးစီးဌာနလာဝကယုံမှာစမတ်ကတ်လုပ်နေတဲ့သူတွေစီကနေဝန်ထမ်းတွေကငွေကြေးအမြောက်အများတောင်းခံနေတယ်လို့ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့သူတွေကပြောကြပါတယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရပြောပြထားပါတယ်။တောင်ကြီးမြို့ရှိရက်ွက်အားလုံးမှာဖေဖော်ဝါရီလကစပြီးလူဝင်မှုကြီးကြပ်ရေးဝန်ထမ်းတွေကကွင်းစည်းဆောင်ရွက်ခဲ့ပြီးနောက်အခုဧပြီလအတွင်းကျန်နေတဲ့သူတွေကိုရုံးမှကိုယ်တိုင်လာရောက်ပြီးစမတ်ကတ်တွေလုတ်ခိုင်းနေတာဖြစ်ပါတယ်။အဲ့လိုလာလုတ်တဲ့သူတွေစီကနေအချောင်းမျိုးမျိုးပြပြီးငွေကြေးတောင်းခံနေတာလို့ကိုယ်တိုင်ကြုံတွေ့ခဲ့သူတစ်ယောက်ကပြောပါတယ်။ဖုန်းတွေယူပြီးတော့လာဘကယုံသွားရလာဘကယုံသွားပြီးတော့မှတံဝေဆောင်ရပြီးတော့ဒီတော့မကုန်နေတဲ့ဥစ္စာတကူမကူမကိုက်တော့ပါဆိုပြီးတော့ပတ်စံကြီးကြီးတောင်းဒီစားလို့ရှိရင်တခြားသူတွေကကြလို့ရှိရင်သူကပတ်စံရှိရလူလို့ပတ်စံနဲ့တတ်နိုင်ရလူဆိုလို့ရှိရင်မကုန်နေတဲ့ဆက်လက်မကိုက်တော့မကုန်နေတဲ့ဆက်လက်မကိုက်ဘူးဆိုလို့ရှိရင်လာဘကယုံသွားတယ်တံဝေဆောင်ရတယ်အဲ့တော့ဒီကားမလို့ပြောရှင်းတယ်ဆိုတာဒီကားသူပတ်စံကြိုက်စားတယ်ဒီကိစ္စဒီစမကတ်လို့ဒီစားတယ်ပတ်စံကြိုက်စားတယ်လာဘကဝန်ထမ်းတွေကအချက်လက်မကိုက်ညီဘူးလို့ဆိုပြီးတမန်လက်လုတ်လက်စာရက်သားတယောက်ကိုအနည်းဆုံးချက်1000လူလက်တန်းစာတယောက်ကိုချက်5000နဲ့ငွေကြေးချမ်းသာသူတွေစီကနေတယောက်ကိုချက်တစ်သိန်းကနေ5000အထိတောင်းခံနေတယ်လို့ဆိုပါတယ်။ဒါအပြင်စမတ်ကတ်လုတ်တဲ့သူတွေကိုမြို့နယ်လာဝကရုံးမှငွေကြေးတောင်းရင်လူသိရှင်ကြားဖြစ်မှာဆိုရင်ပြီးရှမ်းပြည်နယ်အစိုးရဝန်ကြီးများစုပေါင်းရုံအထိသွားရောက်ဆောင်ရွက်ခိုင်းတယ်လို့ကိုယ်တိုင်ကြုံတွေ့ခဲ့သူကဆက်ပြောပါတယ်။စုပေါင်းကြောင်တောင်းတက်ရှဲပဲအဲတောင်းတက်အပေါ်ဆုံးထက်ရဲ့ဟုတ်ပဲတောင်းလည်းမအောင်လို့လာတော့ခုဆောင်ဘိုးပဲခုဆောင်ဘိုးပဲဆိုပေမဲ့သွားအရင်မှအမှန်ကခုဒီစမကန်ကမလို့ခီးသွားခွင့်ရတယ်အမှန်ကတော့လို့ရမယ်ဒါမဲ့စမကန်လာတဲ့လူကနိုင်ငံချမ်းမှာစကန်သွားပြမယ်လူတို့တရုတ်ဘိုးစီအတန်နဲ့ကြီးရောမှာခုမှဆေးတော့ဆေးရမယ်လူတို့ဟဲ့အမျိုးကောင်ပတ်စပ်လိုက်အပီလာတီအနီကနေစပြီးစမတ်ကတ်လဲလဲထားသူတွေကိုပဲပြပထွက်ခွင့်ပေးမယ်လို့စစ်ကောင်စီကထုတ်ပြန်ထားတာကြောင့်လာရောက်လုပ်တဲ့သူတွေအဆမတန်များပြားနေပြီးသူတို့ကိုလာဝကဝန်ထမ်းတွေကငွေကြေးတောင်းခံအမျက်ထုတ်နေတယ်လို့ဆိုကြပါတယ်။ကချင်ပြည်မိုးမောင်းမြို့နယ်နုံမလန့်ရွာမှာတိုက်ပွဲဖြစ်စဉ်ကာလအတော်အတွင်းထိခိုက်ပျက်စီးသွားတဲ့ဒေသခံတွေရဲ့အိမ်တွေပြန်ပြီးပြုပြင်ဖို့အကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့မြစ်ကနားသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်။စစ်ကောင်စီနဲ့ KNA တို့မတ်လပိုင်းတော့ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီအခြေစိုက်တပ်နဲ့သုံးသက်စခန်းတစ်ခုအနီးမှာရှိတဲ့ရွာဖြစ်တာကြောင့်လက်နက်ကြီးကြီးတွေထိမှန်ပြီးနေသုံးလုံးမီးလောင်ပျက်စီးသွားတယ်လို့နေအလုံးနီးပါးကြီးထိမှန်ခဲ့တာလို့နမလောင်ဒေတာခန်သူကမကျနာတဲ့ရင်ကြနေကိုပြောပါရယ်ကြီးထိတာကတရားလုံးကိုထိတာတွတ်တွေအားလုံးပေါက်သွားတာဟုတ်တယ်တနေရာတဲမှာမဟုတ်ပဲအားလုံးဖာရမှာဆိုတော့အိမ်တိုင်းလိုလိုလဲရမှာမိုးမကြခင်အတော်အတွင်းမှာတော့ပြင်ယူရမှာပေါ့
ဒါပေမဲ့အလုံးပြင်ရမှာဆိုတော့သူတည်းအများကြီးလိုတယ်။လက်လက်ကြီးကြီးစားတွေကြောင့်တချို့နေရင်ခေါင်းမိုးတွေအလုံးပြက်စီးသွားသလိုတချို့နေရင်တွေလည်းတော့အပြက်နဲ့အပေါက်တွေများသွားတာကြောင့်ဖာသေးလို့မရတော့ပဲအစ်စ်ပြန်လေးယူရမယ့်အခြေအနေဖြစ်နေရလို့ဆိုပါရယ်။အင်ဂျီ120ရှိတဲ့အနုမလန့်ဂျီယောကစစ်ကောင်စီအခြေစိုက်တပ်စခန်ကိုမတ်လတတိယပတ်လောက်မှာကံအီကတိုက်ခိုက်တင်ပယ်လိုက်တဲ့နောက်ရေပီလာစော်ပိုင်းကနေဒိတာခန့်တွေဂျီယောတွေပြောင်းလာကြတာဖြစ်တယ်လို့ပြောပါရယ်။တခြားဂျီယောဘက်မှာခက်ခဲတွေနဲ့တော့ရောက်တင်းရှောင်းနေမယ့်အစားနေရမှာပဲအဆင်ပြေသလိုနေဖို့ပြန်လာကြတာဖြစ်ပြီးလက်တလုံးအဆင်ပြေသလိုနေနေကြပါမယ်။မိုးတမြောက်ခင်မှာတော့အင်ခုံမတွတ်တွေလေးလေးပေါ်လိုအပ်နေရလို့ဆိုပါရယ်။ဒါအပြင်လက်တလုံးမှာတော့ဂျီယောတွေကနေချောင်းဝင်းတွေထိမှာကိုလက်လက်ကြီးကြီးအကျွင်းကျန်တွေအများပြားရှိနေတဲ့တွေအတွက်တတိနေနေထိုင်နေရတယ်လို့ဒီတာခံကပြောပါရယ်တာခနဲ့မုံဘုံခမ်းတာခနဲ့ခမ်းတာရောင်းတာဝန်ခိုင်းဘုံစာနေရေတာရောင်းအိမ်ဝင်းထဲမှာမိုင်းထောင်ပေးထားတာတွေလည်းရှိတယ်ပြစ်လိုက်တဲ့လက်နက်ကြီးကြီးတွေကမအောင်တာတွေမြေမှာစိုက်နေတာတစ်ပင်တွေမှာကျနေတာတွေရှိသေးတယ်ဘယ်သူမှမရှင်းရတော့ဒီတိုင်းရှိနေတာပေါ့လုံလောက်ကြီးရောအခြေဆိုင်လေး3ရှစ်တက်နဲ့6763တက်တွေကိုကကြွလက်ရေးတမတော် KIA ကပြီးခဲ့တဲ့မတ်လ23ရက်နေ့မှာတင်ပတ်ယူနိုင်ခဲ့တာဖြစ်ပါတယ်။အဲဒီတက်စကန်တွေကိုမတင်ပိုက်ခင်အဲဒီတက်စကန်တွေကတက်တာတွေဟာကြီးရောသူငါဒေတာခန့်နေယူနေမှာဝင်ရောက်နေထိုင်ပြီးဥခက်ပကံတွေကအစဖြည့်ဆည်းခဲ့တာလည်းရှိခဲ့ပါတယ်။ခရီးနီပြည်မှာစစ်ကောင်စီတပ်ဘက်ကတပ်ဖြတ်ထားခဲ့တဲ့ဒေတာခန့်ပြည်သူတွေရဲ့အလောင်းတချို့ပြန်တွေ့ရှိခဲ့ပြီးပြန်မကောက်နိုင်သေးတဲ့အလောင်းတွေလည်းရှိနေသေးတယ်လို့ဒေတာခန့်တွေနဲ့ခရီးနီတော်လရင်အားစုတွေကပြောကြပါရီဒီအကြောင်းသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးထားပါတယ်ရှင်ကရီနီပြည်မဆစ်အာနာတိုင်းမှုနောက်ပိုင်းနဲ့တေလီလုံစစ်စီရင်နောက်ပိုင်းဒီမော့ဆူမျိုးနဲ့ခေါပလော့ယော့ကစစ်ကောက်စီတပ်ဖွဲ့တွေတပ်ဆွဲခဲ့တဲ့နေရာမှာအသက်ခံထားရတဲ့ပြည်သူရုပ်လောင်၅လောင်းကိုတွေ့ရှိခဲ့တယ်လို့နယ်မြေရှင်းလင်းရေးလှုပ်ဆောင်နေတဲ့ဒီမော့ဆူ PDF ရဲဘော်တယောက်ကပြောပါတယ်အယိုးတွေပဲကြာတယ်တချို့ဆိုအဝတ်တွေကြံသေးတော့ဟိုဘေယော့ကလူလဲဆိုတော့မမှီတော့ဘောနော်တချို့ကျတော့အဝိုးတွေလည်းမကြအောင်ဘာမှမကြတော့အယိုးတွေကြီးပြီးတော့ဒီလိုပဲခံမရတော့ဘူးနော်ခေါပလော့ရောက်မှာတွေ့ရှိခဲ့တဲ့ပြည်သူအလောင်းတွေထဲကဒီမော့ဆုံမျိုးနဲ့ဒေါငါခါရက်ကွက်လေးကအသက်50လောက်အရွယ်ရှိတဲ့အမျိုးသားတစ်ယောက်နဲ့တနအုပ်ကွိုင်ကအသက်40နဲ့50ကြားအမျိုးသားတစ်ယောက်ကိုပဲအတီးပြုတ်နိုင်ပြီးကျန်တဲ့အလောင်းတွေကဘယ်သူတွေဖြစ်တယ်ဆိုတာကိုအတီးမပြုတ်နိုင်တော့ဘူးလို့ဆိုပါတယ်တိဆုံးသူတွေထဲရက်ွက်လေးကအမျိုးသားကနေရက်ကိုပြန်မဝင်ကြတေးဖို့တော်လာရေးတပ်ဖွဲ့တွေကတားမြစ်ထားတဲ့ကြားကလွန်ခဲ့တဲ့နှစ်ကအိမ်ကိုပြန်ချင်းစစ်ကောက်စီတပ်သားတွေကပြစ်တတ်တာကိုခံခဲ့ရတာလို့ဒီမော့ဆို PDF ကဆိုပါတယ်။ဒါပြင်လိုက်ကော်မြို့မှာလည်းတေလီလုံစစ်စင်ကြီးထဲလိုက်ကော်အချင်းထောင်နာစစ်တပ်ကပြစ်တတ်ထားတဲ့ပြည်သူတွေရဲ့ရုပ်အလောင်းတွေရှိနေပေမဲ့အချိန်လေးလနှိပါကြလာတဲ့အထိပြန်တည်နိုင်ခြင်းမရှိသေးဘူးလို့အချင်းထောင်ရှိတဲ့ဒေါ်ဥခုရက်ွက်ကဒေသခံအမျိုးသမီးတစ်ယောက်ကပြောပါတယ်အမှလူတွေလည်းရှိရပြောရဲအလားတူဆိုပြမကောက်ရသေးဘူးလေအမျိုးကြီးလည်းရှိရပြောရဲဒီသူတွေနဲ့သူကသူတို့စစ်ဆောင်မောင်းစစ်ဆောင်သွားရင်းနဲ့အလန်းကိုသွားမိရတဲ့သူတွေချောက်ပဲပြင်းတယ်နော်အခုချိန်ထိလိုက်ကောအချင်းထောင်ထဲကနေစနိုက်ပါတွေနဲ့ချိန်ရွယ်ထားပြီးထောင်နီးဝန်းကျင်ရှိအိမ်တွေကိုလည်းပြစ်ကွင်းရှင်းဖို့ဆိုပြီးမိရှုပ်ဖြက်စီထားတဲ့အတွက်ပြစ်တက်ခံထားရတဲ့ပြည်သူတွေရေအတွက်ကိုတော့အတိအကျမသိရသေးဘူးလို့ဆိုကြပါတယ်ဂရင်းနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC အနေနဲ့လည်းကျောင်းမဲ့ပြတ်ထခံရပြီးပျောက်ဆုံးနေတဲ့အရသာပြည်သူတွေရဲ့အရေးဂရင်းဒေါ်လာရေးအားစုတွေနဲ့ပူးပေါင်းပြီးကူညီဆောင်ရွက်ပေးနေတယ်လို့ IEC အတွင်းရေးမှူးနှစ်ဦးမညာကပြောပါတယ်။လူတွေကတော့ပျောက်တယ်ရှတယ်ဟိုရှာပေးကြပါဆိုပြီးတော့မှအကြမ်းင်းဖေးကတော့နိစနိစာတော့ပြောတာရှိတော့ဗောနော်ကျွန်တို့ကတော့အဲ့ဒီမျိုးကြားပြီးဆိုတော့တတ်နိုင်ဆုံးဒီတပ်ဖွဲ့ဝင်တွေကိုဟောလေဒီဖဲမျိုးတွင်းမှာခုလော့ဆက်စမကခွဲမှုမှာချစ်ချက်ပေးနေတယ်ကျွန်တော် KSP အဲ့ဒီကျွန်တော်ခေါ်တဲ့ကော်မတီရှိတော့ဗောနော်အဲ့ဒီကွန်မြူနတီချင်းဆက်ပြီးတော့မှတွားတော့ရှိပါတယ်ဒါတော့လောလောဆယ်ကတော့ကျွန်တော်တို့ပြောလို့ရတယ်เนาะလောလောနေတဲ့ပုံစံပါဒေတာတွေတည်းရင်းမြစ်တွေရဲ့အဆိုအရတိလေးလုံးစစ်စင်ကြီးထဲလက်ကော်မြို့တမြို့ထဲမှာပဲစစ်တပ်ရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်တိဆုံသွားပြီးအလောင်းပြတ်မတည့်ယူနိုင်သေးတဲ့ပြည်သူအလောင်း15လောင်းထက်မနည်းရှိနိုင်တယ်လို့သိရပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။